မင်္ဂလာပါရှင်။တန်လွင်တိုင်းမြတ်ဧပြီလ5ရက်နေ့ည7နာရီခန့်နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးတော့မှာပါ။ကျွန်မညရမုံပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းလေးကတော့စစ်ကောင်စီရွေးကောက်ပွဲကော်မရှင်ကိုအကြမ်းဖက်အဖွဲ့အစည်းဖြစ် NUG ကြေညာခဲ့တဲ့သတင်း။ BGF ထိန်ချုပ်ရွေးကောက်ကိုမြို့တစ်အနေတိုက်ပွဲပြင်းထန်နေဆိုတဲ့သတင်းလေးနဲ့တူစစ်ကောင်စီကူညီပေးမဲ့အစီအစဉ်ကိုနေရက်ပြန်ရွှေ့ပြောင်းလုပ်သားတွေအယုံကြည်မရှိတဲ့သတင်းကိုကိုကျွန်းစစ်စခန်းတိဆောက်မှုတရုတ်ပါဝင်နေသလားဆိုတဲ့သတင်းပြင်နိုင်ငံတကာသတင်းတွေမှာတော့ဘာလီကျွန်းမှာဝစ်လစ်စလစ်ဓာတ်ပုံရိုက်တဲ့ရုရှားခရီးသည်ပြင်းထန်တန်ပေးခံရတဲ့သတင်းအမေရိကန်ဦးဆောင်တဲ့ချစ်ပြားတင်ပို့မှုကိုတင်းတင်းကြပ်ကြပ်စောင့်ကြည့်ဖို့တရုတ်တိုက်တွန်းဆိုတဲ့သတင်းတွေနဲ့တူအနာသိန်းကာလာမှာတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့အချက်လက်သတင်းနဲ့မော်လီဝါတာသတင်းကိုဒီကနေ့ညအစီအစဉ်မှာရှုစားကြရမှာပါစစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုအကြမ်းဖက်အဖွဲ့အစည်းဖြစ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုအဖွဲ့ကဧပြီလ4ရက်နေ့မှာထုတ်ပြန်ကြေညာပါတယ်။စစ်ကောင်စီရွေးကောက်ပွဲကော်မရှင်ရဲ့လှုပ်ဆောင်ချက်တွေဟာအများပြည်သူကြားထိတ်လန့်မှုတွေကိုဖြစ်ပေါ်စေတာ၊ပြည်တွင်းတရားဝင်နိုင်ငံရေးအဖွဲ့အစည်းတွေကိုဥပဒေနဲ့မညီညွတ်တဲ့လုပ်ရက်တွေကိုအတင်းကျပ်ပြုလုပ်စေဖို့လှုပ်ဆောင်ခဲ့တဲ့အတွက်အကြမ်းဖက်အဖွဲ့အစည်းဖြစ်သတ်မှတ်တာလို့ထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။NUG ရဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုအဖွဲ့ကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်6ပုံမှန်ခွဲ9နဲ့ပုံမှန်82ပုံမှန်ခွဲခါခွဲပါလုတ်ပိုင်ခွင်ကိုကျင့်သုံးပြီးပြည်ထောင်စုအစိုးရအဖွဲ့ရဲ့သဘောတူညီချက်နဲ့ကြေညာတာလို့ဆိုထားပါတယ်။ဒါ့အပြင်စစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဟာဒီမိုကရေစီနည်းလမ်းတကျဆောင်ရွက်နေတဲ့နိုင်ငံရေးပါတီတွေဆက်လက်မရက်တည်နိုင်စေရေးမတရားတဲ့အမိန့်နဲ့ဥပဒေတွေထုတ်ပြန်တာပြည်သူတွေလုံးဝလက်မခံတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုတည်မြဲစေဖို့ဆောင်ရွက်နေတာလို့ထုတ်ပြန်ပါတယ်။တစ်ဖက်မှာလည်းအကြမ်းဖက်ဆက်အနာရှင်နဲ့သူတို့ကိုထောက်ခံတဲ့နိုင်ငံရေးပါတီတချို့ကိုတရားမဝင်ဖြတ်လန်းနေတဲ့အာဏာရရှိစေရဲ့နည်းလမ်းမျိုးစုံအသုံးပြုပြီးဆောင်ရွက်နေမှုနဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုလုပ်ငန်းစဉ်တွေမှာပူးပေါင်းဆောင်ရွက်တာတွေလှုပ်ဆောင်နေတယ်လို့စွပ်စွဲထားတာပါ။ NUG ဝန်ကြီးချုပ်ယုံပြောခွင့်ရဦးနေဖုံးလက်ကအခုလှုပ်ဆောင်ချက်ဟာအကြမ်းဖက်အဖွဲ့အစည်းအဖြစ်ကြီးညာထားတယ်။စစ်ကောင်စီလက်အောက်ကနေဆောင်ရွက်နေတဲ့ရွေးကောက်ပွဲကော်မရှင်ကိုအကြမ်းဖက်အဖွဲ့အစည်းအဖြစ်ထပ်မံကြီးညာတဲ့သဘောဖြစ်ပြီးနိုင်ငံရေးပါတီ40ကိုဖျက်သိမ်းဖို့လုပ်ပိုင်ခွင့်မရှိဘူးလို့တန်လွင်တိုင်းကပြောပါရယ်။ဗိုလ်ချုပ်မူချင်းမေအောင်လှိုင်ဦးဆောင်တဲ့2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့အာဏာသိမ်းယူမှုအပြီးရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ကြောင်းကြီးညာပြီးနောက်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုအသစ်ပြန်လည်ဖွဲ့စည်းခဲ့တာပါ။စစ်ကောင်စီကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနိုင်ငံပါတီများမှတ်ပုံတင်ခြင်းဥပဒေကိုအသစ်ပြန်လည်ပြဋ္ဌာန်းပြီးနောက်ပါတီမှတ်ပုံပြန်မတင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့တိုင်းဒေသအင်အားကြီးနိုင်ငံပါတီအပါအဝင်နိုင်ငံပါတီ40ကျော်ကိုဖျက်သိမ်းကြောင်းမတ်လ28ရက်နေ့မှာကြေညာခဲ့ပါတယ်။စစ်ကောင်စီလက်အောက်ခံကရင်နယ်ချောင်းဆောင်တပ် BGF ထိန်းချုပ်ထားတဲ့ရွှေကုတ်ကိုမြို့တည်အနေပါဝင်ခြင်းနေရာတွေမှာဒီနေ့ဧပြီလ5ရက်နေ့မနက်ပိုင်းကစပြီးစစ်ကောင်စီ BGF နဲ့တော်လိုင်းရဲ့အင်အားစုပူးပေါင်းအဖွဲ့တို့ကြားတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်။ဒီအကြောင်းကိုအေမီယောင်ကပြောပြထားပါတယ်။ပြည်ရင်ပြည်နယ်မြောက်ဝတီမြို့မြောက်ဘက်ကျန်းကရွှေကုတ်ကိုမြို့တင်နီးထီကော်လော့ထီချီယာဒီဝါပလော့ကြီးရွာထဲမှာရှိတဲ့ကရင်နယ်ကြားဆောင်တဲ့ BGF ရဲ့ gate scan နဲ့တပ်စခန်းတွေကိုတော်လိုင်းရဲ့တပ်ပေါင်းစုအဖွဲ့ကဝင်ရောက်တိုက်ခိုက်ရာကနေနှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေတာပါ။တိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ဘက်ကလေကြောင်းပစ်ကူနဲ့အုံပြူတိုက်ခိုက်နေပြီးရွှေကုတ်ကမြို့တည်နီးထီကော်တော်ကြီးရွာရှိ BGF gate scan ခုကိုတော်လည်ရေးတပ်ပေါင်းစုအဖွဲ့ကတိုက်ခိုက်သိမ်းပိုက်ခဲ့ကမိရှို့ပျက်စီးသွားတယ်လို့ဒေသတွင်းအရင်းမြစ်တူကဆိုပါတယ်။ရွှေကုတ်ကမြို့တည်နီးတိုက်ပွဲမှာစစ်ကောင်စီကလေရင်နဲ့လာရောက်ပစ်ခတ်ခဲ့တာကြောင့်ရွှေကုတ်ကနဲ့နီနာကြီးရွာတွေကဒေသခံပြည်သူတွေဟာတိုင်းမြန်မာနယ်စပ်အနီးရှိတောင်ရင်မြစ်ကမ်းနားဘက်ကိုထွက်ပြေးတိမ်းရှောင်နေရတာပါ။နှစ်ဖက်တိုက်ပွဲကြောင့်ရွှေကုတ်ကမြို့တည်အဝင်အတွက်နေရာတွေအားလုံးကို BGF ကပိတ်ဆို့ထားလိုက်တယ်လို့မြို့ရင်းနဲ့ကလူတွေကိုလည်းအပြင်ကိုမထွက်ဖို့အသိပေးတာတွေရှိနေတယ်လို့သိရပါတယ်။နေဆက်နီးဖြစ်ပွားခဲ့တဲ့တိုက်ပွဲကြောင့်တိုင်းနိုင်ငံဘက်ကျမ်းမာလည်းထိုင်းစစ်တပ်ကလုံခြုံရေးတိုးမြင့်ချတာလျက်ရှိနေတယ်လို့စစ်ပေးရှောင်တွေလည်းထိုင်းဘက်ကျမ်းကိုတောင်ရင်းမြစ်ကတဆင့်ဝင်ရောက်ခဲ့တယ်လို့ဒေသခံတွေကဆိုကြပါတယ်။ရွှေကုတ်ကမြို့နီးတိုက်ပွဲဖြစ်ပွားရနေရာတွေဟာကင်မျိုးသားစီယုံ KNU တက်မာခွနဲ့နယ်မြေထဲမှာရှိတာဖြစ်ပြီးတက်မာခွနဲ့နယ်မြေထဲမှာပထမဆုံးကြိမ်ဖြစ်တိုက်ပွဲစတင်ဖြစ်ပွားခဲ့တာဖြစ်တယ်လို့တော်လည်ရေးတပ်ပေါင်းစုနဲ့နှီးစက်တဲ့သူတွေကပြောပါတယ်။တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးနှစ်ဖက်တိုက်ခိုက်မှုတော့လက်တလုံးမှာမသိရှိရသေးပဲဆက်လက်စုံစမ်းမေးမြန်းနေသေးပဲဖြစ်ပါတယ်။
Tepat malay miao ni miao tang bacaan si tema caw ni mi. Mereka ni tengah ni nang bermalay. Sekarang si biji ya buang tane. Kianan ni dolar ini terbang suruh jah. Taiwan ni selai pihuan ni bi. Sekarang si gam miao ni miao ni adui mereka ni. Adui mereka ni cia bagu lijang dekai dari lusang kebalai. Sekarang si daya lijang dekai muzau. Adui mereka ni adui mereka ni cia hari ga di dalam biduri alam. สิบเอ็ดชาวนิยาบีสิบชาวนิยด้วยลูกด้านยังสนามมุกุญีด้วยเจ็บบอลล้วนนี่เลยลูกด้านกันนี่เอ็บย้อนสู่ใจยาตียาบาร์เลยทำไมสิ่งของสิ่งก้าอนาเต็งฮาร์เร่คนยาโก้จะต้องยาจวนจ้าซงตุเน่พันสิขยาตุเรียน่าซงยาสิทาร์เร่สิ่งอดีตสับปีบามี อนาเต็งสิ่งของสิ่งก้าในงานจวนมาอนาเต็งมุกพิเคเร่คนยาโก้จะต้องยาจวนอาจารย์พัดตับยาขยาบีจ้าซงเคดูต้องเท่าเนียจะเสร็จจะอุชิลาบีพิบาร์เลย ถ้าเป็นพันสิ่งเต็งขันหายาตัวน่าต้องจะเท่าเนียต้องชิลาบีพิบารีเปลี่ยนเรื่องเมียวลาเขตุต้องเท่าเสียลิซังเอาชิลาบีพิบารีมุมที่ในมารอนาเตมุกาลาเรด้วยสิ่งของเสียจำพัดตับเช็คขันเงียตัวงาเสียชิวสิกาพันสิ่งขันหายาตัวเลียจอกันในเนียจอบเปลี่ยนเรื่องเมียวทาวารีดีสิ่งของเราในเงินจะนำยากุญย์สาวชาวเอเดนทามายาอยู่พอเปล่าพิบารี ที่บ้านในงานที่ติดกันในเปลี่ยนแปลงเวลาไหมในยามเปลี่ยนช่วยเปลี่ยนลูกตาเรโก้ลงงานที่ทำนายตัวเรียกเอาแปมโบกุญย์มาสุดเลยสิ่งของเสียทุกอย่างจะบอกยงจิมชิวโลลูกตาเรเนี่ยลูกตาเยกุญย์สาวยันในตัวเรก้าตั้งแต่ไหนก็เปลี่ยนไปที่ตาเรก้าหันตากันสับปีทาวาเร่สิ่งของเสียแล้วแกมีมาแต่งยงเป็นก้าวก้าปีกี้เอพิลาในยานีมาในยามเปลี่ยนช่วยเปลี่ยนลูกตาเรโก้อดีตเบเชสสุดเลยสาวสงทุกอย่างจีนยาเคราะห์เปลี่ยนไป ไอ้ที่ทุกอย่างจะเทมารอปีบ้านในงานเรดดี้มาอารมณ์โลกันปีรอดทั้งแม่กาลาปีบ้านในงานเรดดี้มาอารมณ์โลกันปีรอดทั้งแม่กาลาปีบ้านในงานเรดดี้มาอารมณ์โลกันปีรอดทั้งแม่กาลาปีบ้านในงานเรดดี้มาอารมณ์โลกันปีรอดทั้งแม่กาลาปีบ้านในงานเรดดี้มาอารมณ์โลกันปีรอดทั้งแม่กาลาปีบ้านในงานเรดดี้มาอารมณ์โลกันปีรอดทั้งแม่กาลาปีบ้านในงานเรดดี้มาอารมณ์โลกันปีรอดทั้งแม่กาลาปีบ้านในงานเรดดี้มาอารมณ์โลกันปีรอดทั้งแม่กาลาปีบ้านในงานเรดดี้มา
ားပါတယ်။ပူးပေါင်းဆောင်ရွက်သူတွေကိုတော့စစ်ကောင်စီရဲ့တပ်ဆိုင်ရာပြည်နယ်နဲ့တိုင်းမှာရှိတဲ့ NSNE Agency တွေကနေငွေကြေးပတ်ပွဲမှုတွေလုပ်ငန်းမှတ်ပုံတင်ပြုလုပ်ပေးမှုတွေနဲ့အတိုင်းပင်ခံဝန်ဆောင်မှုတွေကိုရယူပြီးတော့ရွှေပြောင်လုတာဘွားကနေတပိုင်းတန်တိုင်းလုပ်ငန်းရှင်ဘွားကိုရောက်ရှိသွားအောင်စူးစမ်းနိုင်တဲ့ခွေလန်းတွေရရှိမယ်လို့ဝါဒဖြတ်ထားပါတယ်။အလို့သမားကြီးကူညီဆောင်ရွက်နေသူတို့ကတော့စစ်ကောင်စီကရွှေပြောင်လုတာတွေကိုသူတို့လုဆောင်နေတဲ့ NSNE လုပ်ငန်းတွေမှာပူးပေါင်းဖို့ပြောဆိုနေပေမဲ့လက်ရှိမှာတော့ NOU လုတာတွေတောင်အလို့ပြုတ်ခံရတာရှိနေတယ်လို့ပြည်ပမှာစူဆောင်ပြီးရလာတဲ့ငွေတွေကိုအာမခံချက်မရှိဘဲခေါ်ဆောင်တာဟာအနှုတ်လက္ခဏာဆောင်ပြီးတော့ဝါဒဖြတ်မှုတာဖြစ်တယ်လို့ဝေဖန်လိုက်ပါတယ်။ဒီမှာပြောမလို့ရအခုဒီလိုရအောင်ကျွန်တော်တို့သင်္ကန်းကြီးတက်အမုန်ထိုးပြီးတော့လေမော်ရီအောင်လို့ဆိုင်မှာအခုဟိုဆုတ်ခံရညာလူမောင်းကြီးကလာဒီအမုန်ဆိုင်နဲ့အမုန်ထိုးပြီးတော့လေလူမောင်းကြီးတော်မှာဟိုမှာဆုတ်ခံပြီးတော့အခုမြန်မာနိုင်ငံဘာလဲဆိုပြန်ပို့ရမယ့်အခြေအနေဖြစ်နေတဲ့အခြေအနေမျိုးမှာခုနကိစ္စကြီးကဒါကြီးကလက်တွေ့ကျတဲ့ကိစ္စတော့မဟုတ်ဘူးပြအလူမောင်းဆိုတာဘာလဲဆိုတော့နိုင်ငံသားမှာတွားလို့လေဥမာပေါ့ဗျာဟိုဆိုင်လို့ဇလီလို့တွားလို့လေအလူမောင်းအများစုကအိမ်ပတ်ဆိုင်အများကြီးမှပို့နေတာကိုအော်ဒီလိုရေဘုရားရင်းငါဆောင်နေဆန်းစုရဲ့ငွေအားလုံးကဒီနေ့အလုံးလုံးဒီနေ့မှာဒီစားမှာဘာလို့အမကန်ကျဘလို့ရှင်းမလဲဆိုတာကြာတော့အဲ့ဒါတော့ဘာမှကိုပြောလို့မရဘူးဟိုပြောလို့ရတာတခုပဲရှိတယ်ဟိုပေါင်းတက္ကနာဆောင်တဲ့အခြေအနေတော့မဖြစ်ဘူးအနှုတ်တက္ကနာဆောင်တဲ့အခြေအနေတော့ဖြစ်တော့မသားပဲနော်အားကြောင့်မလို့ဒီကိစ္စကဘာလို့သူတို့ကဘာလို့ဟို SME တို့ဘာလို့သူတို့ကျောင်းလက်ဖတ်နေတယ်ဒီနေ့မှာတွေ့နေရတယ်ဒါရီအားလုံးကဘာလို့ဆိုတော့ငငငဝါသားပြန်နေတယ်ဘာလို့ဆိုပေါ်ရှုံးလုတ်တဲ့လုတ်တဲ့ခုလို့ကျွန်တော်မြင်တယ်ရှေ့ပြောင်းလုတာအများစုဟာတစ်ဖက်နိုင်ငံတွေမှာတွားရောက်လွတ်လပ်နိုင်ကြပေမဲ့ပညာရှင်တွေမဟုတ်တာကြောင့်ထင်သလောက်ငွေကြေးရရှိခြင်းမရှိသလိုအနည်းနဲ့အလတ်လတ်စုဆောင်ပြီးတော့စစ်ကောင်စီရဲ့အာမခံချက်မရှိတဲ့လုပ်ငန်းတွေမှာရင်းနှီးမြှုပ်နှံလိုက်ပါကတဲထဲရည်သွန်းသလိုဖြစ်သွားနိုင်တယ်လို့အလုတ္တမရေးကူညီဆောင်ရွက်နေသူတွေကဆိုကြပါရယ်ပြီးပါရှေ့ပြောင်းလုတာတူကလည်းစစ်ကောင်စီရဲ့ဖိတ်ကိုချက်ကိုယုံကြည်မရှိသလိုသူတို့လုပ်ကန်နေတဲ့ NSNE လုပ်ငန်းတွေမှာရင်းနှီးမြှုပ်နှံမှာမဟုတ်ဘူးလို့တန်လွင်တိုင်းကိုပြောပါရယ်ဒီမှာလည်းသူတို့လူကြီးကနေပြီးတော့ဟုတ်ဒီလိုခေါ်တယ်ပြန်လာပါဒီလိုတော့ကျွန်တော်တို့ကဒီပုံမှာပြောထားရမှာလေဒီလိုမျိုးဖြစ်ပြီးနောက်ပြီးတော့သူကတို့အိမ်ကောင်းသူရလို့ပါလို့တို့ပြည်နာတာကျွန်တော်တို့လောထိုင်းအောင်လုပ်ဒီမှာဒီနေ့တော့မလဲဒီဆွဲပြန်ဒီဖြည့်ချင်းပြီးနေမှာလောရောက်ပြီးတော့ဒီမှာမရှိသူတို့ပြောကြတဲ့ပုံမှာအတင်းတော့မမြင်ဘူးအတင်းတော့မပြအဲ့ဒီသူသမစာရဲ့အတွေ့ဒီပြည်နာတဲ့မှာဒီလိုမျိုးဖြစ်ပြီးတော့ကျွန်တော်တို့ကပြောကြချင်းမှာဘယ်လိုလဲဒီလို
ကျွန်တော်တို့ရတော့ဒီပြည်တော်ရင်းနှီးမြှုပ်နှံတဲ့လုံမဟုတ်ဘူး။ဘောင်းပြောင်းဝမ်းမှုလည်းအစီအစဉ်ရှိတယ်အသေးစားငယ်စားလက်စားစီးပွားရေးလုပ်ငန်း NSNE တွေဖို့ပြိုတိုးတက်အောင်ကူညီဆောင်ရွက်ပေးမယ်ဆိုတဲ့စစ်ကောင်စီဟာလက်ရှိမှာတော့လျှက်စီမီကိုပင်ပုံမှန်မပေးနိုင်တာကြောင့်လုပ်ငန်းများစုကရပ်နှားရမယ့်အခြေအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။မြန်မာနိုင်ငံဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာပြည်ပရင်းနှီးမြှုပ်နှံမှုတွေထွက်ခွာတာပြည်တွင်းလုံခြုံရေးရှားပါးတဲ့ပြဿနာတွေကြောင့်နိုင်စင်ရွှေပြောင်းလုပ်သားရာနဲ့ချီအိမ်နှင်းချင်းနိုင်ငံတွေကိုတွားရောက်ကစောင့်ဝင်နေရတဲ့လှုပ်လှုပ်ကိုင်းနေရတာဖြစ်ပါတယ်။အလို့သမားဖွဲ့စည်းတွေရဲ့အဆိုအရစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းမှာအလုတ်ကင်ခက်ခဲပြဿနာတွေကြောင့်ရှေးပြောင်းလုပ်သားသိမ်းတဲ့ချီပြည်ပနိုင်ငံတွေမှာတွားရလုတ်လုတ်ကင်နေကြပြီးတော့အဲ့ဒီအထက်မှာထိုင်းမလေးရှားစင်ကာပူဂျပန်နဲ့ကိုရီးယားနိုင်ငံတွေကိုအများဆုံးထွက်ခွာနေကြလားလို့ဆိုထားပါတယ်မြန်မာပိုင်နဲ့ဖြစ်တဲ့ကိုကိုကျော်မှာလေရင်ပြည်လန်တိုးချဲ့တာတွေတူလောင်ယုံနဲ့ရေဒါစကန်အပါဝင်စီရေးဆိုင်ရာအဆောက်အုံတွေတိစောက်မှုမှာတရုတ်ပါဝင်နိုင်တဲ့ဆိုတဲ့တန်တရားတွေထွက်ပေါ်နေတယ်လို့နိုင်ငံတကာသတင်းဌာနတချို့မှဖော်ပြပါဗျ။ဒီသတင်းကိုဖီကီယာတင်ဆက်ပေးထားပါဗျ။ဤပညာကုမ္ပဏီ Maxa Technology ကနေဇန်နဝါရီလမှာထုတ်ပြန်တဲ့ဂျိုးရုဓာတ်ပုံတွေအရာကိုကိုကျွန်းပေါ်မှာစောက်လို့ရေးလုပ်ငန်းတွေတိုးမြင့်တည်ဆောင်နေတဲ့ပုံတွေကိုပြသနေတာဖြစ်ပါတယ်။လန်ဒန်အခြေစိုက်လွတ်လပ်တဲ့မူဝါဒရေးရာဌာနတစ်ခုဖြစ်တဲ့ Chatham House ရဲ့ဆောင်းပါးတစ်စောင်မှာတော့ဂျိုးရုဓာတ်ပုံတွေအရာလေရင်ယုံအစ်စ်နှစ်ယုံမီတာ2300ရှိတဲ့ပြေးလန်းအသစ်တစ်ခုနဲ့ရေဒါစကန်အသစ်တစ်ခုတွေ့မြင်ရတယ်လို့ဂျိုးရုဓာတ်ပုံကျွမ်းကျင်သူဒမ်မီယန်ဆိုင်မွန်နဲ့နိုင်ငံရေးနဲ့လုံခြုံရေးပြဿနာအကြံပေးဂျွန်ပိုလော့ကဆိုပါတယ်။ဒါအပြင်မတ်လကုန်ပိုင်းကလည်းကိုကိုဂျွန်တောင်ဘက်ဆွန်မှာမြေရှင်းလင်းနေတဲ့အထောက်အထားတွေတွေ့ရှိတဲ့အတွက်တိဆောက်ရေးလုပ်ငန်းတွေလာတော့မဲ့လက္ခဏာရှိတယ်လို့လည်းဖော်ပြထားပါတယ်။လုံခဲ့တဲ့ဆယ်စုနှစ်နှစ်ခုအတွင်းကိုကိုဂျွန်မှာထောက်လန့်ရေးအတွက်တရုတ်နိုင်ငံကအထူးရေဒါစနစ်ကိုအသုံးပြုပြီးတပ်ဆွဲနေထိုင်နေဆိုရဲအတိမပြုတ်နိုင်တဲ့သတင်းတွေထွက်ပေါ်ခဲ့ပူပါတယ်။စီဒီအမ်ဘိုဂျီလင်းထက်အောင်ကတော့ပင်လယ်ပြင်ကိုစိုးမိုးဖို့စူးစမ်းနေတဲ့တရုတ်နိုင်ငံအနေနဲ့ကိုကိုကျွန်းဟာရေးပါတဲ့ဖြူဟာမြောက်နေရာမှာပါဝင်တာကြောင့်စစ်စကန်တီဆောင်မှုဟာဖြစ်နိုင်ခြင်းရှိတယ်လို့သုံးသပ်ပါတယ်။ဒီကိုကိုကျွန်းဟာစစ်ကောင်စီနဲ့တရုတ်နဲ့စစ်စကန်တီဆောင်မှုကဖြစ်နိုင်ခြင်းအများကြီးရှိပါတယ်။ဒါတရုတ်ဆိုလည်းပေါ့နော်ကျွန်တော်တို့ဒီပင်လယ်ပြင်ကိုစိုးမိုးဖို့အတွက်ပေါ့နော်ဟိုစူးစမ်းနေတဲ့နိုင်ငံလည်းဖြစ်တယ်နောက်ပြီးတော့ပေါ့နော်ဒီပြောရမယ်ဆိုရင်မြန်မာစစ်တပ်ဆိုတာတရုတ်ရဲ့ဩဒါခံလို့တော့ဟိုပြောလို့တော့ရတယ်ပေါ့နော်အဲ့တော့ပင်လယ်ပြင်မှာဒီပေါ့နော်ကျွန်တော်တို့အမေရိကန်လိုဒီရေတပ်အင်အားကိုရှင်နိုင်မှုဒီကိုကိုကျွန်းဒီလည်းအရေးပါတဲ့ဖြူဟာမြောက်နေရာတနေရာထဲမှာပါဝင်တယ်ပေါ့နော်အဲ့တော့တရုတ်ရဲ့ပြောသမျှကိုလုံနေရတယ်မြန်မာစစ်တပ်ကိုအတုံးချပြီးတော့စစ်စခန်းတည်ဆောက်မှုဆိုတာအများကြီးဖြစ်နိုင်ကြီးရှိတယ်ရှိတယ်လို့ပဲကျွန်တော်အနေနဲ့ဟိုပြောချင်တယ်ကိုကိုကျွန်းဟာအိန္ဒိယနိုင်ငံပိုင်ဖြူဟာမြောက်အန်မန်ကျွန်းစုနီကိုဘာကျွန်းစုတို့နဲ့နီးစပ်နေပြီးအိန္ဒိယဟာမြန်မာနိုင်ငံနဲ့ကုန်းမြေ1643ကီလိုမီတာနဲ့ရေချောင်းနယ်နိမိတ်နီးကပ်စွာတည်ရှိတဲ့နိုင်ငံတစ်ခုဖြစ်ပါတယ်ဒါအပြင်မြန်မာနိုင်ငံရှိကုန်းတွေမိုက်မှာလည်းတရုတ်ရဲ့စီမံကိန်းတွေနဲ့အတူစစ်ကောင်စီကကိုကိုကျွန်းကိုစစ်စခန်းပုံစံသွင်းနေတာဟာအိန္ဒိယနဲ့သူတို့ရေတပ်အတွက်ကြီးမားတဲ့လုံခြုံရေးစိန်ခေါ်မှုတရက်ဖြစ်လာနိုင်တယ်လို့လည်းနိုင်ငံသားတရင်ဌာနတွေကဖော်ပြပါဗျ။တရုတ်ခြေဆိုင်မြန်မာနိုင်ငံရေးလှိလာတုံးသက်သူဒေါက်တာလှကျော်စောကတော့ကိုကိုကျွန်းမှာစီရေးဆိုင်ရာတိစောက်နေမှုအပေါ်တရုတ်နိုင်ငံဘက်ကပြောဆိုတမ်းမကြားရဘူးလို့တာဝန်ချိုင်းကိုပြောပါဗျ။သူတကယ်လို့တိစောက်မယ်ဆိုလဲသူကပြောင်းပြောတာပေါ့ညာ။ဥမာဒီကြည့်ရတော့ဘာလို့တနည်းဟိုနှစ်မှာလေဟိုသူရေလန်းခီးမှာလမ်းမှာသူ့ပင်မောတွေဆိုက်ပြီးတော့ဟိုဘာလဲဟိုစီထဲရမယ်ဗာမယ်ဆိုတဲ့နေရာဒီမှာတော့သူပြောင်းပြောထားတာရှိတယ်သူအဲ့ဒီမှာရေစက်စခန်းလိုဟာမျိုးလေးပေါ့ဗျာဟိုစခန်းတောက်ကလေးတွေပေါ့အဲအဲ့ဒါမျိုးတွေဘာတွေသူတို့လုပ်တယ်ဆိုတာတွေတော့သူတို့ပြောပါတယ်အဲ့ဟိုဟိုခမရကြားမလားမသိဘူးဩစတြေးလျပတ်ပတ်လည်းမှာရှိတဲ့ Pacific ကျွန်းဆွယ်ဒီမှာလည်းသူကအဲ့ဟိုဗါလဲစခန်းနေဖောက်ဖို့သူ့ရဲ့အဲကာကွယ်ရေးစနစ်ကိုကူညီဖို့ဗညာအဲ့ဒါတွေတော့ပြောင်းလုပ်တာတွေရောရှိတယ်ဗျအဲ့တော့ပြောင်းပြောတာမဟုတ်တာဆိုရင်တော့ جماعه တိတ်နောက်ပြီးခမရလည်းကြားမှာပဲလေကိုကိုကျွန်းမှာတရုတ်ဝင်နေဆိုကြားလာပြီးကြားနေတာဘာမှမတိတိကျကျထွက်မလာပဲအဲ့တော့ဒီဟာက جماعه ကြည့်တာဟိုအိန္ဒိယနဲ့တရုတ်ကြားကပဋိပက္ခကိုလုတ်သားနေကြလဲထင်တယ်တရုတ်အနေနဲ့ကုန်စီတွေကိုအရှိတ်ကံယိုရန်စီရောက်ဖို့မလကရေလက်ကြားကိုဖြတ်တန်းပြီးမိခိုးနေရမယ်အစား
အိန္ဒိယသမုဒ္ဒရာရဲ့ဖြတ်တန်းမှုအစားထိုးလမ်းကြောင်းရရှိတရုတ်မြန်မာစီးပွားရေးစင်ကြံလမ်းကနေနိုင်ငံအတွင်းအခြေခံအဆောက်အအုံပရောဂျက်များစွာလှုပ်ဆောင်နေတယ်လို့လည်းသတင်းတွေထွက်ပေါ်နေပါတယ်တရုတ်မြန်မာစီးပွားရေးစင်ကြံလမ်း CMEC စီမံခန့်ကိုတော့ NLD အစိုးရလက်ထက်2018ခုနှစ်စက်တင်ဘာလမှာတရုတ်နိုင်ငံပေကျင်းမြို့မှာနှစ်နိုင်ငံပူးတွဲတည်ထောင်ရေးဆိုင်ရာနားလည်မှုစာချုပ်လွှာလက်မှတ
နိုင်ငံတကာအတိုင်းအဝိုင်းတွေကပြစ်တင်ရှုတ်ချနေချိန်မှာရုရှားနဲ့တရုတ်နိုင်ငံတို့ဟာစစ်အုပ်စုကိုကြားကန်ပေးနေတာဖြစ်ပါတယ်။ဥပဒေပညာရှင်တို့ကတော့မြမပိုင်နဲ့တည်းပြပနိုင်ငံကနေစစ်ရေးဆိုင်ရာအဆောက်အုံတိဆောက်ထားရှိမှုအပေါ်ဖွဲ့စည်းပုံအခြေခံဥပဒေမှာအသေးစိတ်ပြဋ္ဌာန်းထားတာမရှိပေမဲ့တပ်မတော်အနေနဲ့တပ်ပိုင်းဆိုင်ရာကိစ္စအလုံးကိုစီရင်ပိုင်ခွင့်ရှိတယ်လို့ဆိုပါတယ်။ဝင်မောင်းကဥရိစာရကြားလေးလို့ကျွန်တော်ဥရိကမာရီအများတော်ကြတာရှိပါတယ်။နောက်ထပ်ချေဥရိကပေါ်ပေါ်လာတဲ့တော်တော်လေးပုဆိုလေးမှန်တယ်။နိုင်ငံတော်သမ္မတအကြီးမှုပြုတဲ့ဗိုက်လီဒါနီနေဆိုရအပီဒီကတပ်ပိုင်းဆိုင်ရာကိစ္စတွေမှာဝင်ရောက်ပြီးဆောင်ရွက်ခွင့်ရှိဘူး။မာလီပြည်ကမာလီပြည်ကဒီနောက်ထပ်ချေဥပမာနှစ်ဆယ်ခါဝေးရ။ဟိုတပ်ပိုင်းဆိုင်ရာကိစ္စအားလုံးကိုတော်တော့လူလတ်သီမဆောင်ပိုင်မရှိဘူးအရိကတန်းတွေကိုကျော်လွန်နိုင်မရှိဘူးအကျော်လွန်နိုင်မရှိတဲ့အခါကျတော့အခုလက်ရှိဖြစ်နေကြပြီပေါ့ဒီလိုဆောင်ရွက်ခွင့်ရှိသလားလို့ပြောနေတာဒါကတပ်ပိုင်းဆိုင်ရာပြည်စာဆိုရင်ဖွင့်ပိုင်မရှိဘူးဥပဒေကပြည်ထားပြည်ထားဖြစ်တယ်လို့ပဲကျွန်တော်ပြောရမှာဖြစ်ပါတယ်တရုတ်အနေနဲ့မြန်မာနိုင်ငံမှာပို့ချုံမှုကြီးမရောက်နိုင်ဦးဆောင်တဲ့2021ခုနှစ်အာဏာသိမ်းယူမှုအပြီးဖြစ်ပေါ်နေတဲ့မြန်မာနိုင်ငံရဲ့အကြက်တဲအပါအဝင်စစ်တပ်အပေါ်ရောပြည်ရင်းစီးပွားရေးလုပ်ငန်းတွေမှာပါဩစာလွှမ်းမိုးမှုရှိနေတာပါပြီးခဲ့တဲ့ match လအတွင်းဝါကိုပိုင်အုပ်ချုပ်ခွင့်ရဒေသဖြစ်တဲ့ပန်ခမ်းမြို့မှာပြုလုပ်ခဲ့တဲ့ FBNCC အစည်းအဝေးအပြီးထုတ်ပြန်ချက်မှာတော့မြန်မာနိုင်ငံတွင်ဖြစ်ပေါ်နေတဲ့ပြည်ရင်းပြည်ပခါရေးပြည်လဲခြုံငင်းရေးတရုတ်နိုင်ငံရဲ့အကြောင်းဝင်ဆောင်ရွက်မှုကိုကြိုးဆိုထောက်ခံတယ်လို့ဖော်ပြထားတာပါအတိုက်ခံအဖွဲ့အစည်းဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလရှိလာကလည်းမြမအရေးတရုတ်နိုင်ငံအကြောင်းဝင်ဆောင်ရွက်မှုကိုအတိမတ်ပြုတယ်လို့ NUG အစိုးရအဖွဲ့အစည်းဝေးမှာပြောဆိုထားပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ဘာလီကျွန်းရဲ့အထွတ်မြတ်ထားရာတောင်ထိပ်ပေါ်မှာဝီလစ်ဆလစ်နဲ့ရိုက်ကူးထားတဲ့တပ်ပုံကိုလူမှုကွန်ရက်မှာတင်ခဲ့ပြီးနောက်ရုရှားခရီးသွားဧည့်သည်ကိုပြည်နှင်တန်ပေးလိုက်ပြီးဖြစ်တယ်လို့ကျွန်းအာနာပိုင်တွေကပြောခဲ့ပါတယ်။ဒီသတင်းကိုကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။ဟိန္ဒူယဉ်ကျေးမှုထွန်းကားတဲ့ကျွန်းပေါ်မှာခရီးသွားဧည့်သည်တွေဟာလေးစားမှုကင်းမဲ့တဲ့အပြုမှုအများအများထွက်ပေါ်လာပြီးတဲ့နောက်အာနာပိုင်တွေကအခုလိုလှုပ်ဆောင်လာတာဖြစ်ပါတယ်။ဘာလီကျွန်းရဲ့အမြင့်ဆုံးတောင်ဖြစ်တဲ့အေဂန်တောင်ပေါ်မှာအသက်24နှစ်အရွယ်ရုရှားနိုင်ငံသားတဦးဟာဝီလစ်ဆလစ်ဓာတ်ပုံရိုက်ကူးခဲ့တာဖြစ်ပြီးအဲ့ဒီတောင်ထိပ်ကိုဒေသခံဟိန္ဒူဘာသာဝင်တွေကဖျားရဲ့အိမ်အဖြစ်ယုံကြည်တပ်ဝင်ထားကြတာဖြစ်ပါတယ်။ကျွန်းလူဝင်မှုကြီးကြပ်ရေးရုံးရဲ့ထုတ်ပြန်ချက်အရအဲ့ဒီရုရှားနိုင်ငံသားကိုနိုင်ငံတွင်းဝင်ရောက်ခွင့်အနည်းဆုံး6လအထိပိတ်ပင်သွားမှာဖြစ်ပြီးဧပြီလ4ရက်နေ့ခရဲကနိုင်ငံတွင်းကထွက်ခွာခိုင်းခဲ့တာဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့မတ်လကအဲ့ဒီဓာတ်ပုံထွက်ပေါ်လာပြီးတဲ့နောက်သူ့ကိုဖမ်းဆီးထိန်သိမ်းပြီးစစ်ဆေးမေးမြန်းမှုတွေပြုလုပ်ကာတောင်ပေါ်မှာရှိတဲ့ဒလိထုံတန်းတန့်စင်ရေးမှာပါဝင်ဖို့တိုက်တွန်းခံခဲ့ရတယ်လို့ဝင်းချတောင်းပန်တာတွေလည်းပြုလုပ်ခဲ့ရတယ်လို့သိရပါဗျ။ဘာလီကျွန်းပေါ်မှာရုရှားခီးသွားဧည့်သည်တွေဟာစိုးရွားစွာမထီမဲမြင်ပြုမှုတဲ့လုပ်ရက်တွေလှုပ်ဆောင်ခဲ့တယ်ဆိုပြီးတိုင်တန်းချက်တွေလည်းရှိနေတာပါ။ဒါအပြင်ဘာလီအုပ်ချုပ်ရေးအရာရှိဝါရန်ကိုစတာကလည်းရုရှားနဲ့ယူကရိန်းခီးသွားဧည့်သည်တွေကိုဆိုင်ရောက်ဗီဇာခံစားခွင့်ရုပ်သိမ်းဖို့တောင်းဆိုထားတဲ့စာတစောင်ကိုအင်ဒိုအစိုးရကိုပေးပို့ထားပါတယ်။ကျေးဇူးပြုပြီးဘာလီမှာရှိတဲ့တဘာဝရဲ့အလှအပကိုစီးမြင်ဥပဒေနဲ့အညီလိုက်နာခံစားပါ။အကယ်၍သင်ကချိုးဖောက်မယ်ဆိုရင်တော့ကျွန်တော်တို့လည်းအေးအေးယူဆောင်ရွက်ဖို့တုံဆိုင်နေမှာမဟုတ်ဘူးလို့ဘာလီကျွန်းလာဝကအရာရှိကပြောခဲ့ပါဗျ။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို AFP သတင်းဌာနမှမှီညံကိုးကားတင်ဆက်ပေးထားပါဗျ။အစစ်မြင့်ချက်များထုတ်လုပ်နိုင်မှုကိုတားဆီးဖို့ရည်ရွယ်တဲ့အမေရိကန်ဦးဆောင်တဲ့နည်းပညာတင်ပို့မှုကန့်သတ်ချက်တွေကိုစီစစ်ဖို့ကမ္ဘာကုန်သွယ်ရေးအဖွဲ့ကိုတရုတ်ကတိုက်တွန်းခဲ့တယ်လို့နိုင်ငံပိုင်ရုပ်သံဌာနမှဖော်ပြထားပါဗျ။ဒီအကြောင်းကိုကိုအားတက်ကတင်ဆက်ပေးထားပါတယ်
ဂျပန်နယ်သာလန်နဲ့အမေရိကန်တို့ကသူတို့ရဲ့အစီအစဉ်တွေနဲ့နောက်ဆက်တွဲအစီအမံတွေကိုကြီးကြပ်ကူကဲတာတွေအရှိန်မြှင့်ဖို့တိုက်တွန်းထားတဲ့အဖွဲ့အစည်းကိုတင်ပြသင့်တယ်လို့တရုတ်ကိုယ်စားလှယ်တွေကသူတို့တွေကိုအစည်းအဝေးမှာတင်ပြခဲ့တဲ့အကြောင်း CCTV သတင်းဌာနမှာဖော်ပြခဲ့တာပါ။ဂျနီဗာအခြေစိုက်ကုန်သွယ်ရေးအရာရှိတဦးရဲ့အဆိုအရတရုတ်နိုင်ငံဟာဒီကိစ္စကိုထုတ်ပေါ်ပြောကြားခဲ့ပြီးတဲ့နောက်ကုန်စည်ကုန်သွယ်မှုကောင်စီရဲ့တင်မာတဲ့နှစ်ရက်ကြာအစည်းအဝေးမှာသူတို့တွေရဲ့စောင့်ကြည့်မှုအစီအမံတွေကိုညှင့်တင်ဖို့တောင်းဆိုခဲ့တာပါ။အမေရိကန်ကတော့သူတို့ရဲ့လုံဆောင်ချက်တွေဟာအမျိုးသားလူမျိုးရေးဆိုင်ရာအကြောင်းပြချက်တွေနဲ့ဆက်ဆက်နေတယ်လို့ပြောကြားထားပြီးသူတို့ဒီအုံအနေနဲ့ပြန်လည်သုံးသပ်ဖို့မသင့်တော်ဘူးလို့ဆိုခဲ့ပါတယ်။ဂျပန်နိုင်ငံကတော့တရုတ်ကိုပြစ်မှတ်အဖြစ်သတ်မှတ်ရည်ညွှန်းပြီးပြောဆိုခဲ့တာမဟုတ်ပေမဲ့တပိုင်းလက်ကူပစ္စည်းထုတ်လုပ်တဲ့ဆက်ကရီယာ23မျိုးရဲ့တင်ပို့မှုကိုကန့်သတ်မှာဖြစ်တယ်လို့ Washington ရဲ့တာမြင့် Channel အညီပြီးခဲ့တဲ့သတင်းပတ်ကထုတ်ပြန်ခဲ့ပါတယ်။ ASML Holding NVC ကအလားတူတင်ပို့မှုတွေကိုကန့်သတ်ဖို့စီစဉ်ထားတယ်လို့ပြည်ထောင်စုနယ်သာလန်ကလည်းပြောဆိုခဲ့ပါတယ်။တရုတ်နိုင်ငံကိုချစ်စပြတင်ပို့မှုထိန်းချုပ်ဖို့နိုင်ငံသုံးနိုင်ငံရဲ့လှုပ်ရှားမှုဟာ WTO ရဲ့တရားမျှတမှုနဲ့ပွင့်လင်းမြင့်သာမှုစီမင်းတွေကိုချိုးဖောက်ရရောက်တယ်လို့ CCTV သတင်းဌာနကဖော်ပြထားပါတယ်။ပြီးခဲ့တဲ့နှစ်ကလည်းတရုတ်ဟာအမေရိကန်ရဲ့ရည်ရွယ်ဆောင်ရွက်မှုတွေကို WTO တိုင်ကြားချက်တစ်ခုနဲ့တုံ့ပြန်ခဲ့ပြီးအမေရိကန်ရဲ့လှုပ်ဆောင်ချက်တွေဟာအဖွဲ့ဝင်နိုင်ငံတွေအကြားကုန်သွယ်မှုဆိုင်ရာစီမင်းတွေနဲ့မကိုက်ညီဘူးလို့ WTO ရဲ့ website မှာဖော်ပြထားတဲ့အငြင်းပေါင်းမှတ်တမ်းတွေရသိရပါတယ်။အဲ့ဒီအချိန်ကဝါရှင်တန်အနေနဲ့ WTO အငြိမ်းပွားမှုဖြည့်ရှင်းရေးမှာပြန်လည်သုံးသပ်ဖို့ဒါမှမဟုတ်ဖြည့်ရှင်းနိုင်စွမ်းမရှိဆိုတဲ့အမျိုးသားလူမျိုးရေးဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်တဲ့ဆောင်ရွက်မှုတွေကိုတုံ့ပြန်ပြောဆိုခဲ့ပါတယ်။ကျွန်တော်အာသစ်ပါဒီသတင်းကိုရိုက်တာမှမိညာကိုကားပြီးတင်ဆက်ပေးထားတာဖြစ်ပါတယ်။မနက်ဖြန်ဧပြီလ6ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်မြောက်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်လေများတိုက်ခတ်နေနိုင်ပါတယ်။နေမုတ်တုံချင်းနေမှာမြန်မာနိုင်ငံအလဲပိုင်းဒေသတွေမှာနေပူချိတ်တွေမြင့်တက်လာနိုင်ပြီး 38-40 ဒီဂရီစင်တီဂရိတ်နီးပါးဆက်လက်ရှိနိုင်ပါတယ်။မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်တင့်တင့်မှတိမ်ထူထပ်နိုင်ပြီးကျန်မင်္ဂလာပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာတိမ်နှဲငယ်ဖြစ်ထွန်းနိုင်ပါတယ်။မိုးချင်းနေမှာစကိုင်းတိုင်းအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာအချိန်အခါမဟုတ်နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ကြံဒေသတွေမှာအများအပြားသားရနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်မြောက်ဘက်ကလေဟာတနိုင်ငုံ9မိုင်ကနေ10မိုင်ထိတိုက်ခတ်နိုင်ပြီးလှိုင်းတင့်တင့်ရှိနိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးဆိုရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှရယူဖော်ပြတာဖြစ်ပါတယ်။တလင်တိုင်းမြန်ညာစနိုင်းထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုကြည့်ရှုခန်းစားခဲ့ရတာပါတလင်တိုင်းမြန်သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, YouTube website, mobile application နဲ့ည9:00 radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနိုင်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်